အလုံးမင်္ဂလာပါ။မြောက်ပိုင်းညီနောင်၃ခွဲနဲ့အတူပြည်သူ့ကာကွယ်ရေးတပ်မတော် PDF ၊ဝါပြည်သွေးစည်းညီညွတ်ရေးတပ်မတော် UWSA တို့ပူးပေါင်းပြီးနေပြည်တော်ကိုဝင်တိုက်ဖို့လူစုနေပြည်ဆိုတဲ့သတင်းနဲ့တင်ဆက်ပေးလိုက်ပါရစေ။ရှမ်းမြောက်ပိုင်းမှာဖြစ်ပွားခဲ့တဲ့ညီနောင်၃ဖော်နဲ့စစ်ကောင်စီတို့ဟာအချက်ကြီး၃ချက်နဲ့သဘောတူညီမှုတွေရရှိထားတယ်လို့လည်းသတင်းတွေထွက်နေတာပါ။နယ်စပ်ဒေသကုံသွယ်ရေးကရရှိတဲ့ငွေရဲ့30ရာခိုင်နှုန်းကိုစစ်ကောင်စီပေးပြီးခွန်20ရာခိုင်နှုန်းကိုညီနောင်၃ဖော်ကရရှိမယ်။ကိုကန့်ဒေသကိုဝါပြည်ကဲ့သို့အထူးဒေသအဖြစ်အတိအမှတ်ပြုပေးရမယ်ဆိုတဲ့သဘောတူညီချက်တွေရရှိထားတယ်လို့တရုတ်နိုင်ငံဘက်ကလာတဲ့သတင်းတွေကဆိုပါတယ်။သို့တော်လည်းနေပြည်တော်ကိုညီနောင်၃ဖော်ကဝင်တိုက်မယ်ဆိုတဲ့သတင်းတွေကြားနေရကြောင်းယခုလိုထုတ်ပြောလာတာပါ။ဒီလိုတိုက်ဖို့ကိုလည်း PDF တွေတောင်းနဲ့ချီပြီးတော့လူစုထားရလို့ကြားပါတယ် PDF လူငယ်လေးတွေ PDF လူငယ်ပေါင်းများစွာတောင်းနဲ့ချီပြီးတော့လူပေါင်းကိုစုထားရလို့ကြားပါတယ်အဲ့ဒါမှမှတစ်ခါကျွန်တော်တို့ဒီကြားတဲ့ information ကိုခံမှန်းကြည့်ရတဲ့လောက်ကတော့ကြားပြည်နယ်တွေကနေလည်းဒီနေပြည်တော်ကိုချီတက်လာတာကိုလုပ်မယ်ဟိုရှမ်းမြောက်ကနေလည်းဆင်းလာတာမျိုးဖြစ်မယ်စကိုင်းမကွေးကလည်းဒီလိုဝင်ဆောင်တာစကိုင်းမကွေးမရရဘက်ကလည်းဝင်ဆောင်တာလည်းဖြစ်မယ်ဆိုတော့ပကူးယူမာတွေကနေလည်းဝင်တက်ဆောင်တာဖြစ်မယ်ဆိုတော့အဲ့လိုစမြနာပေါင်းစုံနေပြီးနေပြီးတော့ဝင်ဆောင်တာမျိုးလုပ်ဖို့ဟိုတစ်ချိန်တုန်းကတစ်ဖက်ကပြောခဲ့တဲ့လမ်းအားလုံးနေပြီးတော့သူ့ဆိုတဲ့ဟာယူဒါမြောက်ပိုင်းသုံးဘွဲ့ကဥဆောင်ပြီးတော့ဟိုဒါမျိုးမူဝါဒရေးဆွဲနေတယ်လို့ကြားတယ်အဲ့တော့ပြောရရင်တော့ရှင်းမယ်နောက်ဆုံးသူတို့ရဲ့ဒီအဓိကထိုးစစ်ကနေပြီးတော့တဲတော့မယ်ဆိုတဲ့ဘောပါနေပြီးတော့ထိုးစစ်ကတဲတော့မယ်ဆိုတဲ့နေရာမှာဟို MNDA DNL ရဲ့လိုက်မလာဘူးဒါပေမဲ့ပြင်ဦးလည်းတော့ဒီသုံးဘွဲ့နောက်ချတော့ဒီတောက်ထားပြီးတော့ထောင်တောက်ထောက်ထားပြီးတော့သူက PDF တွေဝဲလွှတ်လိုက်တာမျိုးပေါ့ပြောရှုံးရင်လည်း PDF တွေရှုံးပေါ့နိုင်ရောလည်း PDF တွေနိုင်ပေါ့ဒီသဘောမျိုးပေါ့ဆိုတော့ရှုံးလို့ PDF တွေအတုံးလုံးတည်မယ်ဆိုလည်းတည်ပေါ့ဒါသူတို့မင်းတို့ကမင်းတို့တည်ကြအဲသူကတော့လောစဲပြုံးနေအောင်ချုပ်ထင်ငါတို့ရသွားပြီအဲ့တော့ဒီပွဲမှာဗမာ PDF လူငယ်များစွာနဲ့တပ်မတော်နဲ့တိုက်ကြမယ်တိုက်ကြလို့တည်ကုန်ရင်ဗမာ PDF နဲ့ဗမာလူမျိုးတွေဗမာတွေပေါ့အကုန်လုံးနေထိုင်တဲ့လူကြီးရော့ကြမယ်အဲဗမာလူမျိုးသမီးတွေမျိုးသမီးတွေညားလာပြီးဗမာမျိုးသားလူငယ်တွေရော့သွားမယ်ကိန်းကနေရော့လာမှာပေါ့ဆိုတော့ပြောချင်တာကတော့ဗမာဆိုတဲ့ society ရဲ့ community ပေါ့လူကြီး65ရာခိုင်နှုန်းလောက်ကဗမာဖြစ်နေတာ။ဒီနိုင်ငံတော်နိုင်ငံလို့65ရာခိုင်နှုန်းလောက်ဗမာဒီအုပ်စုအကုန်လုံး decrease ပေါ့ရော့ကျသွားအောင်ရီမန်းချက်တစ်ခုထားပြီးတော့ရှင်းပြရင်တော့ခဲတလုံးလေးနဲ့3လေးကောင်မကထိရောက်ဖြစ်တဲ့ရီမန်းချက်မျိုးကိုမြောက်ပိုင်း3ပွဲနဲ့ဝါဖွဲ့ရဥပပေါင်းရေးဆွဲနေတယ်လို့ကြားပါတယ်။တို့စစ်ဘက်ရကြားတဲ့သတင်းတွေပါစစ်ဘက်ရရတဲ့ကြားတဲ့သတင်းကြားတဲ့သတင်းတွေဟိုးစဒီစတစတွေပေါ့ဟိုးကတချောင်းတစဒီကတချောင်းတစဟိုးကတစ3လေးစလောက်ပေါင်းလိုက်တဲ့ကပေါင်းဆက်လိုက်တဲ့အခါမှာအစလေးထွက်လာပြီးတော့ပေါင်းလိုက်တဲ့အခါမှာကျွန်တော်သုံးသပ်လိုက်တဲ့အချက်လေးပါအဲ့လိုတော့တွေ့ရတယ်ဆိုတော့လက်နဲ့တွေစူဆောင်းတယ်လူသူစူဆောင်းတယ်လူတွေကိုပို့ပြီးတော့ဟိုဘယ်နေရနေဘယ်စက်ချောင်းဘလို့ဝင်မယ်ဘာနဲ့ဘာတွေတုံးမယ်ဘယ်ဟာဘာဖြစ်မယ်တပ်ဘက်ကပြန်ဘာတွေပြန်ခုခံနိုင်တယ်ဆိုတော့ဒါတွက်ချက်ပြီးသူတို့လေ့လာနေတယ်ဆိုတာမျိုးကြားတယ်အဲ့တော့ဘာပြောနေပြီးတော့ဟာအနည်းနဲ့အမြန်ထိုးစစ်ဆင်ခံရတဲ့မျိုးမဖြစ်ဘူးလို့လည်းမပြောနိုင်ဘူးเนาะဒီအချက်လေးအားလုံးပေါင်းစပ်တဲ့အခါမဖြစ်နိုင်ပါဘူးလို့တော့ကျွန်တော်တို့ဒီဘက်ကတချို့လူတွေကတွေးအောင်တွေးလိမ့်မယ်ရည်ကောင်းရည်မယ်လောင်းအောင်လောင်းလိမ့်မယ်မဖြစ်ခဲ့ရင်တော့ဘာမှမဖြစ်ပါဘူးဖြစ်သွားခဲ့ရင်တော့ဘယ်သူမှကယ်ချင်မရလိုက်ဘူးဘယ်သူမှလည်းပြင်ဆင်ချင်မရလိုက်ဖြစ်သွားရပါတယ်ဒါကြောင့်ရှုပ်ကိစ္စတွေမဖြစ်နိုင်ဘူးဆိုတော့ရှူတော်ကလည်းစစမ်းမယ်အစားတကယ်ထိုးစစ်ဆင်လာခဲ့တဲ့ခါကျရင်ဘယ်ပုံစံနဲ့သွားမလဲဆိုတာမျိုးပေါ့နော်ဆိုတော့အဲ့ဒီထိုးစစ်ဟာလည်းနောက်ဆုံးထိုးစစ်ဖြစ်ပုံများတယ်ဒါပြီးရင်တော့အားလုံးပြီးပြီဆိုတဲ့သဘောမျိုးပဲတကယ်လည်းလုံနိုင်ခဲ့ရင်ပေါ့နော်ပြီးပြီဆိုတဲ့သဘောမျိုးတော့တွေ့ရတယ်ဆိုတော့ဒါကတို့ရဲ့ပြင်ဆင်နေတဲ့ပုံစံပေါ့မဖြစ်ခဲ့ရင်တော့အားပြီးမဖြစ်ပါဘူးမဖြစ်ခဲ့ရင်တော့ဘာမှမဖြစ်ပါဘူးဖြစ်လာခဲ့ရင်တော့အဲနေပြီးတော့မှတကယ်ကိုပဲနေပြီးတော့ပတ်လည်နာမှာပတ်လည်နာကရွာတွေမြို့တွေနားမှာတော့ဟိုလူတွေလောင်းနေပုံထက်ကုန်ကြမှာသဘောတော့ကျွန်တော်တို့မြင်ပါတယ်။ဘာလို့ဆိုဖြစ်လာခဲ့ရင်ပြောတာပါလူသေးလောက်နဲ့ပုံထက်ကုန်တဲ့ဘောတော့မြင်ပါတယ်။ဘာလို့ဆိုဒါနောက်ဆုံးပွဲလို့ဖြစ်မှာပေါ့။အကြီးကြီးစောကြမှာတဘောဖြစ်နေ